ပြည်သက်ကြီးကိုအခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အချစ်ဆုံးငယ်တငယ်ချင်းစီရသောကိုမျက်ခံရတဲ့ဆိုတဲ့သတင်းနဲ့ပတ်သက်ပြီးရှင်ထဲကထွက်ပေါ်လာတဲ့ခံစားချက်တွေကိုဝန်းနေစွာဖွင့်ဟလာခဲ့တဲ့အဆိုတော်ရင်ရင်ချမ်းရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အစစ်အဖွဲဆိုတာနဲ့အဆိုတော်ရင်ရင်ချမ်းစီရသောအနက်ကနဲ့ဟိန်းစော်တို့ပါဝင်တဲ့ hip hop အဖွဲတစ်ဖွဲ့အဖြစ်ပြည်သက်တွေအားလုံးသိပြီးသားပဲဖြစ်ပါတယ်။အစစ်အဖွဲ့ဝင်ဟိန်းစော်က2006ခုနှစ်မှာ96ပါးယောဂနဲ့ကွယ်လွန်သွားခဲ့သလိုဒီနေ့မှလည်းအစစ်တရားဝင်အဖွဲ့လည်းဖြစ်သလိုနိုင်ငံရေးလှုပ်ရှားသူတယောက်လည်းဖြစ်တဲ့ဇေယျတော်ဟာဥပဒေလုံထုံးလုံးနည်းများနဲ့အညီပြစ်ဒဏ်ဆင်းရဲခြင်းခံခဲ့ရပြီလို့စိတ်မကောင်းစွာသိရှိရတာဖြစ်ပါတယ်။တည်ရန်ချမှတ်ခံထားရပြီးသားဇေယျတော်ဟာပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့မှာအင်းစိန်ထောင်အတွင်းမှာပဲကြိုးမိန်ပေးခံခဲ့ရတယ်လို့သတင်းတွေထွက်ပေါ်နေပြီးပဲဖြစ်ပါတယ်။စီရတော်ရဲ့တရင်နဲ့ပတ်သက်ပြီးအချစ်ဆုံးတငယ်ချင်းလည်းဖြစ်သလိုနှစ်တွေအကြာကြီးတငယ်ချင်းတွေအတူတူသီဆိုခဲ့ကြတဲ့လို့ပေါ်ကိုင်ပလည်းဖြစ်တဲ့ရရန်ချမ်းကသူ့ရဲ့ရှင်တွေကခန်းစားချက်တွေကိုအခုလိုပဲရင်ဖွင့်လာပါတယ်မဟုတ်ဘူးလို့ပဲမှတ်ထားတယ်ဆိုပြီးတငယ်ချင်းစီရတော်နဲ့ပတ်သက်ပြီးသူ့အနေနဲ့လုံးဝလက်မခံနိုင်ဘူးဆိုတဲ့အကြောင်းပြောလာခဲ့တာဖြစ်ပါတယ်ရရန်ချမ်းကမဟုတ်ဘူးလို့ပဲမှတ်ထားပေမယ့်ဇေယျတော်ရဲ့တည်င်းကတော့အမှန်တကယ်ဖြစ်သွားခဲ့ပြီးဖြစ်ပြီးဇေယျတော်ရဲ့ရုပ်အလောင်းကိုလည်းကျိုးပေးပြီးချင်းပါပဲရန်ကုန်မြို့ထိန်မင်းသုတ်တံမှာတကြိုခဲ့တယ်လို့သိရပါတယ်ပြိသက်တွေချက်တဲ့အဆိုတော်ကြီးလည်းဖြစ်တယ်လို့ပြည်သူလေးစားရတဲ့သူရဲကောင်းကြီးလည်းဖြစ်တဲ့ဇေယျတော်တယောက်ကောင်းရပုံပွားကိုရောက်ရှိပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်